Create new ในวิดีโอวิสัยน์เนาะกูใจนั่นแต่เดี๋ยวใส่ไว้ใส่กูอยู่บ่เนาะเออจันนก็เราดีมากะ forces ใส่ไว้ใส่ลีเวจันนก็เลือดกูอยู่ไล่มาพี่เดียด้วยดีมากจันนก็เราเซฟ force วิดีโอมาจันนก็เราย้ายเทไล่บาร์เลย forces ใส่ไว้กูเล่นไล่ในทางเนี่ยบางเรื่องจันนก็เราสวยจันนก็พี่เดียด้วย save force วิดีโอมาจันนก็เราย้ายเทไล่เดียบ่เนาะบีจันนก็เราดีมาก find constant ลีจันนก็เราแต่เล่นแต่เขลุยาบาร์เลยดีมากจันนก็เราแต่ไล่เมကတ်တောင်းအင်းမေးဆိုပြီးတော့မှကတ်တောင်းအင်းမေးဒီဇိုင်းဆိုပြီးတော့မှကျွန်တော်ဖိုင်နာမည်လေးပေးခဲ့လိုက်ပါတယ်ဒါလေးတွေအားလုံးပြင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ create ဆိုတာလေးလုပ်လိုက်ပါမယ် create ပြင်လုပ်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့ forces စာရွက်အလဲလိုက်လေးကျွန်တော်တို့ခေါ်ခဲ့တဲ့စာရွက်လေးတစ်ရွက်ရောက်ရှိလာပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာကကျွန်တော်တို့အမွေးဘွားအယုတ်ပုံစံလေးတွေကတ်တောင်းအယုတ်ပုံစံလေးတွေကျွန်တော်တို့ဒီရဲ့ adobe illustrator software နဲ့ဖန်တီးချင်တာဖြစ်တဲ့အတွက်သူတို့တွေကိုကျွန်တော်တို့ဖန်တီးဖို့ရာအတွက်တူးပေါက်ထဲကနေပြီးတော့ကျွန်တော်တို့အမွေးဘွားအယုတ်လေးတွေဖြစ်အောင်အဲတူးလေးတွေနဲ့ကျွန်တော်တို့ဖန်တီးပေးရမယ်ပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီမှာဖန်တီးပေးရမယ့်တူးလေးကတူးပေါက်ထဲကနေပြီးတော့မှကျွန်တော်တို့စတားတူးလေးကိုကျွန်တော်တို့ခုနှိပ်ပေးရပါမယ်တူးပေါက်ထဲကနေပြီးတော့စတားတူးလေးကိုခေါ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာအဖေးဆွဲလိုက်တယ်ဆိုရင်သူကအခုလိုမျိုးတန်းပြီးတော့ထွက်လာလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ဒီမှာအဲသူတို့တွေရဲ့ဒီ star down အနားလေးတွေကိုကိုကျဲတလောက်ကျွန်တော်တို့ပြေးချင်တာဖြစ်တဲ့အတွက်မောင်ရက်လက်ကနေနဲ့ဖိမဆွဲဘဲနဲ့ကလစ်တစ်ချက်လေးထောင်းလိုက်ပါမယ်ကလစ်တစ်ချက်ထောင်းလိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့ star ဆိုတဲ့ဘောင်းလေးကျလာတယ်အဲထဲမှာကိုက point ဆိုတဲ့နေရာလေးမှာကျွန်တော်တို့ down တွေကိုဘယ်နှတောင်းပါတဲ့ကျဲပုံစံလေးလိုချင်တာလဲကျွန်တော်တို့ဒီနေရာမှာသတ်မှတ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့ဒီမှာအနားလေးတွေ35နားပါတဲ့အဲကျဲပုံစံလိုမျိုးပုံစံလေးတွေဖန်တီးချင်တာဖြစ်တဲ့အတွက်အနာ35နာခေါ်မယ်35လို့ရိုက်ထည့်လိုက်ပြီးတော့ okay လေးနှိပ်လိုက်ပါမယ် okay နှိပ်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့အဲဒီအခုလိုမျိုးထောင်းနေအများကြီးပါတဲ့ပုံစံလေးကျွန်တော်တို့ရရှိလာမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ keyboard ကနေဖူယိုနှိပ်ပြီးတော့မှ pointer tool လေးကိုပြန်ပြီးတော့ခေါ်လိုက်လို့ရပါတယ် copy သွားပြီဆိုရင်တော့သူ့ကို copy လေးပွားပါမယ် control c control f နဲ့ copy လေးပွားပါမယ် control c control f ဘာကြောင့်ကျွန်တော်တို့ control c control f ကို copy ပွားတာလဲဆိုရင်control c ကတော့ copy လုပ်တာပါ control f ဆိုတာကတော့အောက်ကချိန်နဲ့တစ်ထပ်တည်းပြန်ပြီးတော့မှပေးချခြင်းတဲ့အခါမျိုးမှာကျွန်တော်တို့ control f ကိုအသုံးပြုပေးရပါတယ်ဒါကြောင့်ကျွန်တော်တို့ control f ကိုနှိပ်ပြီးတော့မှ base down လေးကနေပြီးတော့မှအညီညာလေးသိမ်းချင်တာဖြစ်တဲ့အတွက် keyboard ကနေရှစ်နဲ့ order လေးနဲ့ကိုလက်ကဖိပြီးတော့မှ down လေးကနေပြီးတော့ mouse ရဲ့လက်ကလစ်လေးနဲ့ဖိပြီးတော့မှသိမ်းလိုက်ပါမယ်ကိုကြိုက်နေတဲ့ပုံစံလေးရပြီဆိုရင်တော့ထားလိုက်ပါတော့เนาะအဲ့တော့ဒီမှာကျွန်တော်ကခုလိုပုံစံလေးဆွဲပြီးသွားပါပြီပြီးရင်တော့နောက်ထပ်စဝိုင်းလေးတစ်ဝိုင်းထပ်ပြီးတော့ဆွဲပါမယ်တူးပေါက်ထဲကနေပြီးတော့ illipid tool လေးကိုကျွန်တော်တို့ယူပါတယ်ပြီးရင်တော့စဝိုင်းလေးကိုဝိုင်းဆက်ဆက်လေးဖြစ်ချင်တာဖြစ်တဲ့အတွက်ရှစ်ကိုပြီးပြီးတော့ကျွန်တော်တို့ဆွဲပေးရပါမယ်တရက်စဝိုင်းလေးမှာကျွန်တော်တို့အယောက် color လေးတွေထည့်မယ်အယောက် color ကိုကျွန်တော်တို့2ရောင်ဆက်3ရောင်ဆက် gradient color တွေဖြည့်ချင်တာဖြစ်တဲ့အတွက်window menu တွေကနေပြီးတော့မှ gradient ဘောင်းလေးခေါ်လိုက်ပါတယ်ဒီမှာကျွန်တော်တို့ gradient ဘောင်းလေးကျလာပြီဆိုရင်တော့ color လေးမှာ color တစ်ချက်ထောက်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာအယောင် color လေးတွေဝင်သွားမှာဖြစ်ပါတယ်အဲ့တော့ဒီထက်မှာကိုယ်ကြိုက်နေတဲ့ color အယောင်လေးတွေကျွန်တော်တို့ဖြည့်ပေးလို့ရတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ဒီရဲ့ color အဖြူအောင်လေးမှာမောင်းရဲ့ left click နဲ့နှစ်ချက်နှိပ်လိုက်ပါမယ်ပြီးရင်တော့ဒီဘက်ဘေးကကျွန်တော်တို့ color theme လေးကိုနှိပ်ပြီးတော့မှ CMYK color လေးကိုရွေးပါမယ်အဲ့ဒါကနေပြီးတော့မှကျွန်တော်တို့ကိုကြိုက်နေတဲ့ color အယောင်လေးတွေစက်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီမှာအနေအယောင်လေးစက်ချင်တာဖြစ်တဲ့အတွက် m ကို100ထည့်လိုက်မယ် y ကို100ထည့်လိုက်ပါမယ်ပြီးရင်တော့ဒီမှာကျွန်တော်တို့နီညိုအောင်ပုံစံလေးသူကအနေအယောင်လေးကျွန်တော်တို့ရရှိလာပါမယ်အပြီးရင်ဒီဘက်ထဲမှာကျွန်တော်တို့နောက်ထပ်ဒီရဲ့အမဲအယောင်လေးကိုလည်းထပ်ပြီးတော့ color အယောင်လေးပြောင်းမယ်double click နှိပ်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီထက်ကနေပြီးတော့ CMYK color လေးကိုရွေးပြီးတော့မှကျွန်တော်တို့ m ကို80လောက်ထားလိုက်မယ် y ကိုလည်းကျွန်တော်တို့80လောက်ထားလိုက်ပါမယ်
Okay, nebi tau ni sebenarnya di mana jenar amui buat show pengsan ni risa biro macam ni, tapi time macam jenar amui buat ni macam ni dia, show macam ni dia macam ni dua. Right leh nebi roma isolate selai kerusi soal ni untuk ni bahme. Nebi tau ni sebenarnya di mana jenar alaga masuk nak ada sheli u. Maya lagi leh leh ni, aku tetap leh jenar piso lai bahme. Aku lulu jenar acam pengsan ni lulu jenar buana era di mana. Aku dah soye, di lo bazar ni thali, cenderu ya tuah bija barre. Siapa tuah bija soye no cenderu di mana selalai bi bahme. Selalai bi lay bahme, bi ada cenderu kopi li buah bahme. Kibaga ni bija order liu lakafi, maya lakali li ne bi soye lay deh soye kopi li buah doh mabija barre. Bi thang liya ni bija ma cenderu si golpi bija ma nenek li cenderu di lay bahme. Aku dah soye di ni alih macam orang naya dua ni bongsan lidah mewono. Erana ni alih leh sangai bahme. Apa orang liya nembiro? Ku sangai ni bongsan ada ni macam orang sangai luya barre. Biarno dia sih ya aku, dia sih gua tak cina apa dia dua. Likely nembiro ma arrange sura terowe. Macam orang sang dua bahu ni lay bahme. Nasi orang macam orang boleh dapat apa barre. Dah soye no di macam orang naya lu bongsan lidah tu. Erana dia sih ni rumah macam orang luya tu lu biar nembiro ma. Kau sedai jab jab biro, cenglu ya diri aku na. Ela di lo bongsan ni thame. Thale ya lo kau bongsoi le kama. Kau ya idea si si di lo biu. Cenoro bongpo biro ma, cenglu ya ma je barre. Aku dah soye dia naya leu. Cenoro di baca le malita biro. Kau biwa cenap je dia dua. Salah le bi barre. Right le le ne biro ma. Transform nega ne biro. Reflex wali ne lay barre. Kau bi le lo lay barre. Thas soye no cenoro di ma. Kau bi le buah bidali je dua re. Maya lak le ne. Pisau biru mana, jangan lupa diva beli oleh thala iba me. Aku dah soye, jangan lupa di mana, naya lir pisau biru awi bana. Biar nauta dia awi mana, jangan lupa kena boleh thala biru soye me. Taja selalu be biru mana, order leh lagafi, kopi leh thala biru mana, pula iba re. Biar nauta dulu leh, jangan lupa lelai me bana, era di mana. Lay lay bahme, si gopi biru mata dia ni lay lay bahre. Aku lulu ni lay lay mana? Eh, lay biru aye dia si gak bosong yang ni deh. Dia si dia aku dah jenap si dia dua. Right leh ni biru mata, right nega ni biru masa dua gopi ane lu ya bahre. Cenaru right leh ni, right nega ni san dua gopi mana je musuh. Kita sokan ni leh dong lu ya leh. No, dah leh ya tv dah leh je maba. Control ye, si ye, tahu ni asal ye, ni lah desa ye, no. Di sini ni kan nasi orang yang dah macam barre. Aku dah soye, di lubang sana di thali yang dah macam, no. Erana ni lihat di lai bahme, alam asal lihat bawa. Biar no di mana, bungli orang ni lihat di bahme, si gopi biru mana, bungu orang ni lihat jenaru, saya lihat macam, di lai macam barre. Erana dah soye, bungli di mana ni lihat di bawah ibu, no. Erana di bawah ni cuma, awam jenaru, nauta cerau lihat biru soye biru me, lali soye biru. Tak soye cenderu di mana juga le soye nara leu be, kopi le tak buat lagi bahme, order leu lagafi, kopi le buat juga lagi bahre, biar no cenderu di mana le lagi bahme, biar no dia cenderu acuan leu, nenek le tak biro ma, soye dua jenis soye, tak biro si jenis ya soya le, right leh ne, isolate selal keru ne biro ma, cenderu di kau leu nenek le si u tak biro ma, soye sana leu ya bahre, kulu ada bongsan leu soye sana bana. Hello, cai dua bis soye no cenderu yawi. Tambah kelip jangan nilai me. Di kau leu cenderu dinali ma. Labu jangan nilai thali ne. Cenderu thapi lay ba me. Lali ane neli cenderu di ma. Acuh acuh biro ma ti lay ba me. Tu le cenderu nausong bo ba me. Control ye si ye. Tahu gua asali ane biro ma. Nausong leu cenderu bo lay ba me. Neneli ti lay ba me. Tasoye cenderu di mana lali ni ya tuai, bano. Air di bawah beli le kopi cak buah bame. Right le lain ne. Transform nega ne biru, reflex wali ne biru ma. Kopi le lo lay bame. Tasoye hobe di bawah cenderu lambi dah. Kopi buah bidah le ya tuai me. Si kopi biru ma di bawah cahli ma le cenderu thale. Tasoye cenderu di mana le bongsan le ya tuai biji bare. Biar nanti cenderu aw ma cerau le tak biru soye bame. Kopi leh tak biru buah lain me, order leh ulah kafe, kopi leh buah lain barre, biar nanti mah tang leh ane biru, si kopi biru aku tetap leh cenderu, cara bosan leh, siapa cenderu kandi me, wana, era di bosan leh cenderu ya bawa me, order leh ulah kafe, cenderu di mah, kopi leh tak buah lain.
အဲဒါဆိုရင်ကျွန်တော်တို့ဒီမှာအရုပ်ပုံစံလေးတော့ကျွန်တော်တို့နည်းနည်းလေးတော့ပုံပေါက်လာပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီရဲ့ရုပ်လေးမှာမျက်လုံးလေးတွေကျွန်တော်တို့ဗဇက်လေးတွေမထည့်ရသေးတာဖြစ်တဲ့အတွက်နည်းနည်းလေးကျွန်တော်တို့ကြည့်ရတာသိပ်ပြီးတော့အစင်မပြေနေသေးဘူးဒါကြောင့်ကျွန်တော်တို့မျက်လုံးလေးဆွဲလိုက်ပါမယ်မျက်လုံးမဆွဲခင်သူ့ရဲ့အောက်မှာမျက်ရည်လေးထည့်ဖို့အတွက်အ
color လေး 100% နဲ့ပြီးတော့ 50% လောက်ရှော့ပေးပါမယ်ပြီးရင်တော့ဒီမှာမျက်လုံးဆွဲတဲ့နားလေးမှာကျွန်တော်တို့အခုလိုမျိုးလေးအဲတင်ပေးလိုက်ပါမယ်နည်းနည်းလေးသေးလိုက်ပြီးရင်တော့ကျွန်တော်တို့ဒီမှာ order လေးကို lookup fee ထပ်ပြီးတော့မှာ copy လေးပွားပါမယ်ဒါဆိုရင်တော့ဒီမှာမျက်ရည်လေးတော့ဆွဲပြီးသွားပြီပေါ့နော်အဲ့တော့မျက်လုံးလေးစပြီးတော့ဖန်တီးပါမယ် ညလုံးမစွဲခင်ကိုယ့်ရဲ့ကွန်ပျူတာစက်ကဟန်းနေတာဒီဟန်းတက်တာဖြစ်တဲ့အတွက်အခုလောက်အနေထားလေးကျွန်တော်တို့စွဲပြီးသွားပြီဆိုရင်တော့ကွန်ပျူတာအဲရာတက်ပြီးတော့ဆော့ဝဲပိတ်ကျသွားလို့ဆိုရင်အစားအနေပြန်ပြီးတော့မစွဲရအောင်ဒီဖိုင်လေးကိုကျွန်တော်အရင်ဆုံးသိမ်းထားပါမယ် ไอ้ไอ้ซอฟต์แวร์ကိုဖွင့်ပြီးတော့လုတ်လို့ကျွန်တော်တို့ဆွဲထားတဲ့ဖိုင်နေရာလေးကြီးပြန်ပြီးတော့ရောက်နေမှာဖြစ်ပါတယ်တကယ်လို့ကိုကမသိမ်းထားလိုက်ရဘူးကိုယ့်ရဲ့ကွန်ပျူတာကစက်ကဟန်းကျသွားပြီးတော့မှာဆော့ဝဲကြီးပိတ်ကျသွားတယ်ဆိုရင်တော့ကျွန်တော်တို့မသိမ်းရသေးဘူးဆိုရင်အစားအနေပြန်ပြီးတော့ဆွဲနေရမှာပဲဒါကြောင့်ကျွန်တော်တို့ဖိုင်လေးကိုအရင်ဆုံးသိမ်းပေးခဲ့ပါမယ်သိမ်
ပြီးတော့ option bar ကနေပြီးတော့မှကျွန်တော်တို့ color လေးကိုခဲရောင်လေးဖြည့်လိုက်မယ် ပြီးရင်တော့ နောက်ထပ်ကျွန်တော်တို့ swipe လေး တစ်ဝိုင်းထပ်ပြီးတော့မှဆွဲပါမယ် တည့်ရက် color လေးကိုတော့ကျွန်တော်တို့ဒီမှာ အပြာရောင်လေးကျွန်တော်တို့ဆွဲလိုက်ပေးမယ် ဒီကောင်လေးကိုကျွန်တော်တို့ကလာရောင်လေးကိုအမဲရောင်လေးပြောင်းလိုက်ပါမယ်အခုဒါဆိုရင်ဒီလိုပုံစံအနေထားလေးကျွန်တော်ရရှိသွားမယ်ပေါ့နော်ပြီးရင်နောက်ထပ်စကွန်လေးတစ်ဝိုင်းထွက်ဆွဲမယ်ဒီနေရာလေးမှာကျွန်တော်တို့ဆွဲပါမယ်အဖြူရောင်လေးထည့်လိုက်ပါမယ်ကော်ပီလေးပွားယူလိုက်ပါမယ်ဒီရဲ့ရှည်လေးကိုဒီနားလေးမှာကော်ပီလေးပွားပါမယ်နည်းနည်းလေးကျွန်တော်တို့သေးလိုက်ပါမယ် ဒါဆိုရင်တော့ကျွန်တော်တို့ဒီမှာအဲမျက်လုံးလေးကျွန်တော်တို့ဆွဲပြီးသားလေးရပ်သွားပြီပေါ့နော်အဲ့တော့ဒီရဲ့မျက်လုံးလေးတွေအားလုံးကိုဆက်လက်လေးပေးပြီးတော့မှ control G နဲ့ဂရုခွဲခဲ့လိုက်ပါမယ်ဂရုလေးဖွဲ့ပြီးသွားပြီဆိုရင်တော့မျက်လုံးလေးနောက်တစ်ဖက်ကိုထပ်ပြီးတော့မှ copy ပွားချင်တာဖြစ်တဲ့အတွက် ပြီးရင်ဒီကောင်လေးနှစ်ခုကိုဆော်ရီပါဒီမှာကျွန်တော်ပြန်လုပ်လိုက်မယ် right click နဲ့transform လေးကိုနှိပ်ပြီးတော့ဖီဖလက်လုပ်မယ်ကော်ပီလေးလုပ်ခဲ့လိုက်ပါမယ်အဲဒါဆိုရင်တော့ကျွန်တော်တို့ဒီမှာအယုတ်ရဲ့ကျွန်တော်တို့မျက်လုံးလေးထားတဲ့နေရာလေးမှာကျွန်တော်အခုလိုမျိုးလေးထားလိုက်ပါမယ် ပြီးတော့ပြီဆိုရင်တော့ကိုကကာလာရောင်လေးတွေမကြိုက်လို့ထပ်ပြီးတော့ပြင်ချင်တယ်ဆိုရင်ဂရေဒီယန့်ဘောင်းလေးကနေပြီးတော့မှကျွန်တော်တို့ဒီမှာကာလာရောင်လေးတွေကိုကျွန်တော်အတိုးအချော့ထပ်ပြီးတော့မှပြင်လို့လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီမှာအယုတ်လေးမှာကာလာရောင်လေးတွေပြောင်းသွားမှာဖြစ်ပါတယ် ဒါဆိုရင်တော့ကျွန်တော်တို့ဒီရဲ့ Adobe Illustrator software ထဲမှာအခုလိုမျိုးကျွန်တော်တို့အမှုဖွာအယုတ်ကာတွန်းပုံစံလေးတွေကျွန်တော်တို့ကိုယ်ကိုယ်တိုင်ဆွဲတဲ့လောက်ပြီးလို့ထင်ပါတယ်ဒါလေးကိုကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်
ကျွန်တော်တင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိရယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်ကိုယ်တိုင်လင့်ကျင့်ပြီးသွားပြီကိုယ်လည်းအမှန်တကယ်အခုလိုမျိုးအရုပ်လေးတွေဆွဲတဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ကွန်မန့်လေးမှာကိုယ်ဆွဲထားတဲ့အရုပ်ပုံစံလေးကိုစကရင်ရှော့လေးရိုက်ပြီးတော့ဒီသင်ခန်းစာရဲ့ကွန်မန့်လေးမှာမှတ်ပေးခဲ့ပါဦးခင်